အနတင်းစစ်ကောင်စီလက်အောက်ခံတပ်ဖွဲ့တွေရဲ့ပြစ်ခတ်မှုစစ်ဆေးရေးအဖွဲ့တွေရဲ့ဖမ်းဆီးနှိပ်စက်မှုတွေကြောင့်အသက်ဆုံးပါခဲ့ရတဲ့မြန်မာဒီမိုကရေစီအရေးဆောင်ရွက်ခက်သူတွေအတွေ့သူတောင်းဘွဲတခုကိုတောင်ကိုရီးယားနိုင်ငံဆိုးလ်မြို့မှာ January လ28ရက်နေ့မနေ့ကကျင်းပခဲ့ပါရခင်ဗျာပါဝင်သူတောင်းခဲ့တဲ့တောင်ကိုရီးယားဖုံးတော်ကြီးတွေဟာမြန်မာတန်ရုံးကနေမြန်မာစစ်ကောင်စီရုံအထည်တွားရလတ်တျောက်ကိုထီချင်း၅ပါးနဲ့၃နာရီကြာမျှပင်မန်းကြီးစွာ ထွက်ကြည့်ခဲ့ကြတယ်လို့စစ်အာဏာသိမ်းမှုဆန့်ကျင်ကော်မတီကိုရီးယားပြည်တွဲဥက္ကရာမန်းနှင်းဝိကြီးကရပီကိုပြောပါဗျာကိုရီးယားမှာရှိတယ်အကြီးဆုံးဗုဒ္ဓဘာသာခိုင်းဖြစ်တဲ့ဗောနောဂျိုခဲကျုံးကနေပြီးတော့ဒီစိုးမှာရှိတယ်မြန်မာတန်ရုံးရှေ့မှာဗောနောဆူတောင်းမေတ္တာပို့တာပြီးတော့ဂျန်နဲ့ဟိုအရက်ဖတ်အဖွဲအစည်းတွေကနေပြီးတော့ဗောနောဒီစစ်အာဏာသိမ်းမှုကိုဆန့်ကျင်ရှုတ်ချကြောင်းဘောနောစာရေးပြီးတော့ဒီမြန်မာတန်ရုံးရဲဆိုင်ဘုံမှာ ထည့်ခဲ့တယ်ပေါ့နော်ထည့်ပြီးတဲ့အခါကျတော့ကျမတို့မြေမတန်ယုံရှေးကနေပြီးတော့ပေါ့နော်ကျမတို့မြေမစစ်တန်ယုံရှေးထီးကိုဒါฉีดက်ပြီးတော့ต óa ခဲ့တယ်ပေါ့နော်ဂျူခဲကျုံကเสียတော်ဒီย่าပေါ့နော်ကျမတို့တော့ต óa တဲ့นานท่องชောက်มาထီချင်းง้าบ่านဲပေါ့နော်ကတော့ပြီးတော့อ่าสูดท้องเมตตา ਈ โพตต óa တယ်ပေါ့နော်ဒီထီချင်းง้าบ่านဲกระโดดเลยโซรายังเล่นเป็มแมนเลยပေါ့เป็มแมนเลยโซราကျမတို့ဒီกระโดดเตละอုတ်ฉีเยပြီးလို့ရှိရင်မြေပေါ်ကိုมวนย่าหมอกပြီးတော့แล่တယ်ပြီးရင်เปลี่ยนถ่ายတယ်นานเปลี่ยนช่องတယ် ရန်ကျောက်ယောက်ကိုထီချင်း၅ပါးနဲ့ကတော့ပြီးတော့ဒါ සු တောင်းမြတ်တာကျမတို့မြန်မာပြည်သူတွေအတော့ကိုပို့တာပြီးတာပေါ့နော်ဒီနေ့ပွဲမှာပေါ့နော်ကိုရီးယားရက်ဖတ်အဖွဲ့စည်းတွေတော့ရောက်20ခန်းလောက်တက်ရောက်တယ်ပေါ့မီဒီယာတွေလည်းလာခဲ့တယ်ပေါ့နော်ဒီနေ့အခမ်းအနားကကျမတို့ဒီကိုရီးယားဆန်တော်ချိန်နေ့လယ်တနာရေးကနေပြီးတော့စတင်ကျင်းပတာပေါ့နော်နေ့၄နာရီဝင်းကျယ်လောက်မှအဲ့လောက်မှပြီးတယ်ရှင့်အမေရိကန်ပြည်တော်စုရှင့်မြန်မာအရေးလှုပ်ရှားသူဆရာတော်အရှင်ဇဝနကလည်း တ <styles> ောင <labels> ်ကိ <anyway> ုရီးယားဘုန်းတော်ကြီးတွေရဲ့ศาสนาမှုကိုကျေးဇူးတင်ပါတယ်။ဒီကြားရက်မှာပဲမြမပြီကဆစ်ကောင်းဆောင်တွင်နေပူပေါင်းနေတဲ့ဗုဒ္ဓဘာသာဆရာတော်တွေအထက်အချက်ရမိတယ်လို့မိန့်ကြားပါတယ်ခမရ။ဥဇင်းတို့ပြည်သူပြည်သားတွေရဲ့ဒုက္ခကိုထပ်တူခံစားနိုင်နေဆိုတဲ့နှလုံးသားရှိရှိနေဗုဒ္ဓရဲ့အသည့်နေအပြင်နှလုံးသားအသည့်ပါခံစားပြီးတော့ဥဇင်းတို့ပြည်သူတွေဘက်ကနေပြီးศาสนาထောက်ထားပြီးတဲ့တောင်ကိုရီးယားက ဘုန်းတော်ကြီးတွေကိုဦးဇင်းတို့အနေနဲ့လိုက်လိုက်လဲလဲခြေဆုတင်ပါတယ်ဒီလိုခြေဆုအခါကတင်တာနဲ့တပြိုင်တည်းသူဦးဇင်းတို့တိုင်းပြည်မှာအလံမလဲပဲနဲ့ယနေ့တိုင်အောင်ဒပိတ်တိုက်ပွဲကိုဆင်နွှဲနေရဲမန္တလေးအင်္ဂါတန်ခါတန်ခါလို့ဆရာတော်တန်ခါတော်များအนูတော်နှိုင်းတန်ခါဂုဏ်ရဲ့ဆိုရဲဆရာတော်တန်ခါတော်များဟာလည်းမတရားရုံးမှာရက်ဆက်နေတဲ့စိတ်အစိုးရကိုဆန့်ကျင်တော်လှန်နေတယ်ဆိုရဲမြန်မာပြည်ကတန်ခါတော်အရှင်ဒုမြတ်တရားလည်းအမှန်တန်ခြေဆုတင်နိုင်တဲ့တန်ခါတော်တွေပါပဲဒါပေမဲ့လူ တခါကမှရိရဲ့ဆုံးကိုစားပြီးတော့တခါကမှရိဒုက္ခရောက်နေတာကိုမကြည့်ရ வே နဲ့စစ်ကောင်စီလူတက်ကောင်တကယ့်သို့ရုပ်တဲ့မိစားကဘာတစ်ခုလုံးကရွှန်းရှားမုံတီးနေတဲ့သူတွေကိုမိမိတို့ရဲ့လက်နဘာအတွက်နဲ့အရှက်မရှိအပေါင်းကြီးနေတဲ့ဆရာတော်တန်ဃာတော်တွေအတွက်လည်းအမှန်တန်အရှက်ရပါလေ။ဒီတော်တွင်စစ်တအာနာတိတ်မှုတစ်နှစ်ပြည့်တဲ့လမဲ့ဖေဖော်ဝါရီလ၁ရက်နေ့မှာမြန်မာပြည်လုံးအာသင်တဲ့တပိတ်ဆင်နှွဲဖို့ဒီမိုကရေစီအရေးလှုပ်ရှားသူတွေကဆီစဉ်နှိုးဆော်နေပြီး and uji အမျိုးသားညီညွတ်ရေးအစိုးရလူ့ခွင်ရေးဆိုင်ရဝင်းကြီးဥအောင်းမြို့မင်းကပြည်သူတွေရဲ့အင်အားကိုသူယုံကြည်တလို့လုံချုံရေးအဲ့အတွက်လဲတတိထားကြပါလို့တိုက်တွန်းလိုက်ပါတယ်အကျမ်းဖက်စစ်ကောင်စီအနေနဲ့အခုလိုမျိုးကျွန်တော်တို့နေဒီမှာအတန်တိတ်ဆန္ဒပြတာအပဝင်နေပန်းဆုံးနဲ့ပြည်သူရဲ့ဆန့်ကျင်မှုခွန်အားကိုထုတ်ပြတာဟုတုံလှုပ်ချက်ခြားလीရှိပါတယ်အခုဆိုလို့ရှိရင်လဲချိုးတင်ပြီးတော့ဓာရီကိုတားဆီးပို့တွေလုဆောင်နေတယ် ဒီကေအောင်မြင်ခဲ့တဲ့ဒီဇင်မာလာဆေးရဲနေတုန်းကလေတကယ်ပါဝင်ခဲ့တဲ့သူတွေကိုအပြစ်ပေးရည်ယူဖို့အတွက်ပြင်ဆင်လာနေလောက်ဆောင်ခဲ့ပါတယ်သူတို့အနေနဲ့ဒါကပေါ့ပြနေလဲဆိုရင်တော့ပြည်သူလူထုရဲ့စူးစီးအားနေအတန်ကိုအုံလောက်ချက်ခြားနေရယ်ဆိုရပြတ်တနေတယ်ဒီချိန်နှဲမှာနေသူတို့စိတ်ထဲမှာပြည်သူလူထုပေါ်မှာတားဆီးနိုင်မယ်ဆိုလို့ရှိရင်ဒါတွေကပါဝင်တော့မှာမဟုတ်ဘူးဆိုတဲ့ပုံစံမျိုးဖြစ်ပါတယ်အဲဒီတော့ရန်သူရဲ့အားနေချက် ကိုကျွန်တော်ကြည့်ပြီးတော့ကိုယ့်ရအားကောင်းခြင်းဖြစ်အောင်판뒤ဖို့အတွက်ဆက်လက်ပြီးတိုက်ပွဲဝင်မှုလுအပ်ပါတယ်။တပတ်မှာလည်းကျွန်တော်တို့ညီနဲ့တကယ့်ကိုပါဝင်မှုလည်းလுအပ်သလိုကိုယ့်ရထိခိုက်မှု၊ပျက်စီးဆုံးရှုံးမှု၊နစ်နာမှုတွေကိုเน้นနေကြက်เนอအောင်သတိနဲ့ရှင်ပြီးတော့လှုပ်ဆောင်တာတွေနောက်တစ်ခါကိုယ့်ရခေါ်ထားတဲ့တပည့်ရယွေချက်ကိုလည်းမပြတ်ပဲနဲ့အောင်မြင်အောင်လှုပ်ဆောင်နိုင်မှုအတွက်ဤပညာပိုင်းတော့လுအပ်ပါလိမ့်မယ်။အဲဒီတော့တော်လန်တပည့် သိငီးတပိဒိမာပါဝင်မှုနဲ့ပြည်သူအားတွေတော့ပြည်သူတွေရဲ့စံတားကိုထုတ်ဖော်ပြလိုရသလိုကို့အတွက်အန်ရဲကင်းပြီးတော့ခေတ်ဟောင်းနဲ့နာမှုနေသောနီလန်းကိုလည်းတတိပြုပြီးလှုပ်ဆောင်မှုတအားတိုက်တွန်းလိုပါတယ်။အဲ့ဒီနေ့မှာအာနာရှင်စနစ်စန့်ကြီးအေလှုပ်ရှားမှုတွေကိုပြည်တွင်းနဲ့နိုင်ငံတကာရောက်မြန်မာတွေကကြဲကြဲပြန့်ပြန့်ကျင်းပဖို့ဆီစဉ်နေကြပါရယ်ခမညာကျွန်တော်ခင်ဗျအောင်ဆိုးပါဝါရှန်တန်ဒီစီကတင်ပြလိုက်ပါရယ်။